applying formula and function formula ရဲ့ function တွေကိုတဲ့ apply အသုံးချပါမယ်တဲ့เนาะ for ပထမအဆုံးမှာ create formula formula တွေ create လုပ်မယ်ပြီးရင် enforce เนาะ precedence เนาะပြီးလို့ရှိရင်အချိန်ညှိမယ်ပေါ့ပြီးရင် apply set reference and formula set word တွေမှာသွားပြီးတော့ formula တွေကို apply လုပ်မယ်အသုံးချမယ်ပြီးရင်condition and logistics logic in formula formula အရာဘာဖြစ်လဲ condition အခြေအနေတွေကိုတဲ့ logic အရာစစ်ဆေးမယ်တဲ့ပြီးလို့ရှိရင် name range in formula ဟာ formula ထဲမှာ name range တွေသုံးမယ်ဥပမာဆိုဆဲကွက်တွေဘယ်နှကွက်ကိုအားလုံးကိုနာမည်တစ်ခုထဲနဲ့ပေးတာမျိုးပြီးလို့ရှိရင် cell range in formula cell range အားလုံးကို formula ထဲမှာထည့်ပြီးသုံးတာမျိုးเนาะ okay เนาะ to create formulaအဲနောက်ပိုင်းဒီဥစ္စာတွေအကုန်လုံးကပြန်ခေါင်းစဉ်နဲ့တစ်ခုချင်းပြန်ခွဲလိုက်ရင်သိပါမှာเนาะ create formula အဲ့ formula တွေ create လုပ်ချင်ပါအဲ့ function သူ့ရဲ့ function ကဘာလဲဆိုလို့ရှင် function ဆိုတာတကယ်ကိုဟို cell ကထဲမှာရိုက်ထည့်ရမယ့်ဥစ္စာเนาะ cell ကထဲမှာရိုက်ထည့်ရမယ့်ဥစ္စာ sum သူ့ရဲ့ description ဆိုတာဖော်ပြချက် total set of number เนาะ number တွေအကုန်လုံးရဲ့ပေါင်းခြင်းရလက်ပေါင်းခြင်းလို့ရှင်เนาะ total set of number ခဏန်းတွေကိုပေါင်းကြည့်လို့ရှိရင်လည်းဒီ sum ဆိုတဲ့ formula ကို function ကိုသုံးရပါမယ်တဲ့ပြီးသူ့ရဲ့ argument ကဘာလဲဆိုတော့ argument ဆိုလို့ရှိရင်သူ့ရဲ့ဖော်ပြချက်ပေါ့နော်ဖော်ပြချက်က number 1 number 2 number 3 နဲ့အားလုံးပေါ့ number 255ဆီအဲ့လိုပေါင်းရနံပါတ်ခဏနံပါတ်တွေပေါင်းရတယ်ဆိုတဲ့အဓိပ္ပာယ်ဒီ argument ကိုခေါင်းထဲမှာမှတ်နေတော့လည်းနံပါတ်တွေကိုပေါင်းကြည့်နေဆိုရင်ဒီ sum ဆိုတဲ့ဟာကိုသုံးပါ sum ခွင်းစားခွင်းပိတ်နော်အဲ့ခွင်းစားခွင်းပိတ်ကြားထဲမှာ data ထည့်ပေးရမယ်အဲ့ data ဘာလဲဆိုတော့ဥပမာဘယ်ဆဲကွက်ဘလောက်ကနေဘလောက်ထိကိုပေါင်းပါမယ်ဆိုပြီးတော့ပြရအောင်ဥမာဆဲကွက်ပြီးတော့ A1 နေပြီးတော့ A1 နေပြီးတော့ A8 ထိဆိုရင်ဟိုဘာဖြစ်မလဲဘယ်လိုပြောမလဲ A1 ဆင်ပြီးခေါ်ရ A2 A8 ဟာ A เนาะအဲဒါဆိုလို့ရှိရင် A1 နဲ့ A8 ထိကိုပေါင်းရတယ်ပြီးလို့ရှိရင်ကောင့်ဆိုတာကတော့ရေတွက်တာဖြစ်ပါတယ်ကောင့် the number of cell that have မင်းမဆဲကွက်ဘယ်နှကွက်ရှိလဲဆိုတာကိုတဲ့ရေတွက်တဲ့အခါမျိုးမှာကောင့်ကိုသုံးပါတယ်တဲ့ကောင့် A ရဲ့အဓိပ္ပာယ်ကကောင့် the number of cell that areနော်ဟိုခုနကတော့ဒီက you count ကသာပါ number of cell that have နော်မိမားရဲ့ရှိထားပြီးသား cell ကွက်တွေကိုရည်တက် number number တွေရှိထားပြီးဥမာက cell ကွက်ထဲမှာ data တခုခုရှိတယ်အဲ့ရှိထားတဲ့ data ကိုပဲသူက count လုပ်ဆိုတဲ့ဘောကမင်းက cell ကွက်က cell ကွက်ရှိတယ်ဒါပေမဲ့ data ရှိတာဘယ်နှကွက်လဲ8ကွက်ပဲဆိုရင်2ကွက်ကအလွတ် data ရှိတဲ့8ကွက်ပဲဆိုရင်သူကဘာ count လုပ်မယ်ဘာပေါ်မလဲ8ပဲပေါ့အလွတ်2ကွက်ကိုထည့်မတော့ဘူးကောင့်အေးကြတော့ဘာဖြစ်လဲဆိုတော့ကောင့်တဲ့ number of cell data เนาะ number of cell တွေအားလုံး A ဆိုတဲ့အဓိပ္ပာယ် all အဓိပ္ပာယ် all ကိုယူလိုက်တာပဲကောင့် A ဆိုတော့ဘာဖြစ်လဲရှိသမျှ cell ကွက်တွေအကုန်လုံးတွက်မယ် cell ကွက်ရှိရဲ့ S cell ကွက်ထဲမှာ8ကွက်ကဟိုဘာဖြစ်မယ် data ပါမယ် cell ကွက်အလွတ်2ကွက်ပါရင်လည်းအဲ့2ကွက်ကိုလည်းသူကယူကောင့်လုပ်မယ် sorry ဒီလိုအဲ့2ကွက်ထဲမှာသူကဥမာတစ်ခါကျရင်ကဏ္ဍနေအပြင်ကိုသူကကောင်းလို့လေဆိုတော့ကဏ္ဍနေပြင်ဘာဖြစ်လဲဆိုတော့ data တခြားစာလားတွေပါပါနေတယ်အဲအကုန်လုံးကောင်းလုံးအောင်ဘောပါလားဥမာ1 2 3မဟုတ်ဘဲနဲ့အောင်အောင်တို့မောင်မောင်တို့နာမည်တွေပါနေတယ်သူကောင်းလုံးကောင်းအေးရအကုန်လုံးကြီးတော်ပါမယ်တဲ့ပြီးရင် average ကဘာလဲဆိုတော့ပြန်မြเนาะ average the set of number ဥမာကဏ္ဍနံပါတွေရဲ့ဥမာညီက tick ကနေပြီး8 ठी ဆက်လက်ပေးထားတယ်အဲသူရဲ့ average ပြန်မြအောင်ရှာပါမှာเนาะပြန်မြရဲ့ပုံစံကြီးကဘယ်လိုလဲဆိုတော့ရှိမြအားလုံးပေါင်းတိုးတဲ့ပေါင်းလက်ကိုဘာဖြစ်လဲနံပါတ်ရောဆဲကွက်နဲ့စားဥမာတိတ်ကနေ8 ठी ဆိုရင်တိရ2ရ3ရ4ရ5ရ6ရ9ရ10ရပေါင်းရတဲ့အဖြစ်ကိုဘာဖြစ်လဲအားလုံး8ကွက်ဖြစ်တဲ့ဆိုတော့8နဲ့စားအဲ average ကိုရတယ်နော် average တင်မှုတယ်လေတင်ချပါနော်ပြီး minimum min ဆိုတာ minimum ဆိုတာ fat fine နဲ့ minimum value of the setအနေဆုံးဘယ်လိုတိုင်ဖို့ရှာပါလဲတိတ်ကနေ8 ठी ဟိုကဆဲကွက်တိတ်ကနေ8 ठी ခဏ8ကွက်ရှိရတယ်တိတ်ကနေ8 ठी ရိုက်တာဆဲကွက်8ကွက်မှာတိတ်ကနေ8 ठी ရိုက်တာလေမီနီမမ်ကိုရှာရင်ဘာဖြစ်မလဲဖြစ်ရပါဖြစ်မလဲတိတ်ပေါ့အနေဆုံးတိတ်ကိုဖော်ပြပေးမယ်အဲ့ကမက်ဆီမမ်ကိုရှာမယ်ဆိုရင်8ဟုတ်နော်အဲ့ဒါဖော်မူလာတွေကိုတွေ့ရနေအမစမ်းပါတယ်လောလောဆယ်အခြေခံအကြောင်းကစမ်းပါမယ်ကောက်ကြည့်တွေ့တာပါမယ်ကောင့် A ပါမယ် average ပါမယ် minimum ပါမယ် maximum ပါမယ်เนาะ e of the this function key up to 255 argument เนาะအားလုံးပေါင်းသူ့ကို255 argument ဆိုတာကအထက်မှာ data ရဲ့255ခုလောက်ထိထည့်လိုက်ရတယ်ဥမာ
နေပေါင်းမယ်ဆိုရင်တိတ်ကနေပြီးတော့ကဏန်းပေါင်း255အထိဆဲခွက်255အထိပေါင်းလိုက်ရအဲ့လောက်argument တွေထည့်လို့ရပါတယ်တဲ့ each argument can be arrange အလုံး argument တွေအလုံးဟာတဲ့ range တစ်ခုထဲမှာဖြစ်ရမယ်ဒါမှမဟုတ် or name reference နာမည်တစ်ခုထဲနဲ့ reference လောက်ထားတာမျိုးဖြစ်ရမယ် can refer to thousand or value နော်1000 or တန်မိုးကို1000နဲ့ခြေပြီးတော့ refer လုပ်နိုင်ပါတယ်တဲ့ညှိုးဆူနိုင်ပါတယ်တဲ့ဟုတ်ပြီနော် to send value in its sell range sell range တစ်ခုထဲမှာရှိတဲ့တန်မိုးတွေကိုပေါင်းကျင်နေဆိုရင် select the sell immediately အရင်ဆုံးမလုပ်အောင် select လုပ်အောင် below or to the right right of the value နော်အောက်မှာတော့မဟုတ်တဲ့ right back ဘယ်ဘက်ချမ်းမှာတဲ့အဲ you want to to the main okay ပေါင်းကျင်နေသူ့ရဲ့ to the ပေါင်းလက်ကိုရလိုချင်တယ်ဆိုလို့ရှိရင်တဲ့ဆက်အဲ့ဘွားဆဲကွက်ကိုဆက်လက်ပေးလိုက်တဲ့ပြီးတဲ့ခါကျ on the home tab ထဲမှာ editing group မှာ click the auto send button auto send button ကိုနှိပ်ပါတဲ့ဟုတ်ပြီအဲ့ဒါကိုရဒီလိုပြအောင်ရအောင်လက်တွေ့ပြအောင်ရအောင်နော်အဲ့တော့ဓာတ်ကြီးကိုခဏပေးလိုက်မယ်ဟုတ်ပြီဒီကနေ့ကွာတက်ကြည့်လိုက်ရင်เนี่ยติ๊กก็နေပြီးတော့ခုနပြော10 ठी 30 ठी ပေါ့ကွာติ๊กก็နေ10 ठी အကယ်၍တဲ့ติ๊กก็နေ10 ठी သူ့ရဲ့ပေါင်းလက်ကိုတဲ့ပေါင်းလက်ကိုညီရဲ့လိုချင်တယ်သူ့အရင်ဆုံးဆက်လက်ပေးလိုက်ပေးလိုက်ပြီးလို့ရှိရင် home tab ထဲကဘယ်လိုသွားမလဲဒီတိတ်အဲ့မှာ auto send ဆိုတာဟာလေးနေလိုက် auto send ဆိုရင်အောက်မှာသူ့ရဲ့အောက်မှာတစ်ခွက်ကိုငါပေါင်းပြီး55ပေါင်းပါติ๊กก็နေ10 ठी ပေါင်းတာ1 2 3 4 5 6 9 10အားလုံးပေါင်းလို့ရှိရင်55ရနားလဲနော်အရင်ဆုံးဆက်လက်ပေးလိုက်မယ်ပြီးလို့ရှိရင်ဆက်ကွက်တစ်ခွက်ပူစရာမလိုဆက်လက်ပေးလိုက်မယ်ပြီးရင် auto send အောင်နှိပ်လိုက်မယ်55ပေါင်းပါနားလဲလားပြီးတဲ့ခါဒါမှမဟုတ်တဲ့ formula tab ထဲမှာ function library group ထဲမှာ click the auto send button နော် formula tab ထဲ formula tab မှာလည်းရှိပါတယ်တဲ့ sorry ဒီမှာဒီကောင် auto send လောက်ထားပြီ formula tab ထဲမှာပဲဘာဖြစ်လဲ auto send ဆိုတဲ့ button လေးရှိတယ်တဲ့အမှ send ဆို auto send အောင်နှိပ်လိုက်တာလည်း55ဖြစ်သွားမှာဒီမှာ home tab ထဲမှာရှိတယ် formula tab မှာရှိဒါပေမဲ့recommend နဲ့ပေးတာအာ formula တွေ formula တက်ထက်ဟာကိုတုံးတာတုံးနော်အဲ့မှာ formula တွေအများကြီးရှိတယ်နောက်ပိုင်း formula တွေဒီမှာပဲတုံးအောင်ပါဆိုတော့ formula တက်ထက်ဟာကိုတုံးဟုတ်ပြီနော်အဲ့တော့ formula တက်ထက်ကဒါ auto send button ပြီးပါပြီ verify that the cell range display of formula is correct ပြီးတဲ့အခါကျတော့ရှင် verify စစ်ဆေးမယ်တဲ့ that the cell range အဲ့ select ပေးထားတဲ့ cell range formula က is correct မှန်ကန်လားမမှန်ကန်လားဆိုစစ်ဖေးမယ် and then ပြီး under okay လုပ်လိုက်အောင်မယ်တဲ့ဆိုတဲ့သဘောကမကြည့်ကိုကဒီမှာ auto send ကိုနှိပ်လိုက်လို့ရှင်သူကတခါလဲပေါင်းသွားမယ်เนาะပြီးတဲ့ခါကျလို့ရှင်ကိုကဖြစ်လာမဖြစ်လာဆိုတာကို sorry ဒီမှာတော့ဒီလိုရှိရယ် control ဆိုအကယ်၍ဒါအကယ်၍ဒါကိုကဒီလိုနောက်တနည်းနဲ့လုပ်လို့ရတယ်เนาะနောက်တနည်းနဲ့လုပ်ရဘယ်လိုလဲဆိုတော့ auto send ရဲ့ shortcut key က order ရဲ့ equal to เนาะ order ရဲ့ equal to က auto send ရဲ့ shortcut key အဲ့ဘေးမှကြီးလေးရေးထားတယ်နော် order ရဲ့ equal to ရဲ့နှိမ့်လိုက်လို့ရှိရင် तू ကမပေါင်းပါတဲ့ तू လာမေးတယ်အဲ့မှာကိုကဒီ cell range ကမှန်လားကိုပေါင်းနေတဲ့ cell ကcell range ကမှန်လားမမှန်လားကိုကကြည့်လိုက်အမှန်တော့မှန်လားမှန်လားဒါပေမဲ့ကိုလို့ရတယ်တစ်ကိုထည့်မပေါင်းကွာအဖြေဒီနှစ်ကနေပြီးတော့ပဲစပေါင်းပါမယ်တစ်ကိုခြံလာခဲ့မှာအပြိုင်ဆက်လက်ပေးထပ် short ခြင်းနဲ့ဆိုတဲ့နေမှာကိုကအပြောင်းလဲကိုပေါင်းပြောင်းလို့ရတယ်စိုက်လို့ပြောင်းလို့ရတယ်နော်ဒါဆိုရင် तू ကပြောင်းမယ်ကောင်းပါပြီလို့ရှိရင်ခုနကတော့အဖေက55ရတယ်အခုတစ်ကိုဖယ်လိုက်တော့54ဖြစ်မှာမှန်လားနော်ဟုတ်ပြီအဲ့တော့အဲ့ဒီကိုလိုချင်တဲ့ range ကိုတဲ့ cell range ကိုစစ်ဆေးပြီးတော့ပြောင်းလဲကြရရှင်ပြောင်းလဲပြီးပေါင်းလို့ရပါတယ်ထားလိုက်တော့နော်ဒီဘက်ကမတင်တော့ဟုတ်ပြီ2 count cell contain အခုက auto send နားလဲနော်အခုမဲ့ဒေါင်းလိုက်ဆိုလဲရှင်ဒီလိုပဲ2 3 1 2 3ပေါင်းမယ်ဒီထဲမှာ order ရဲ့ equal to ဒီမှာ तू ကဒီဘက်ပြော auto ပေးွားအမှားပြပါ2နဲ့3နဲ့ပဲကိုပေါင်းမယ်ဘယ်လောက်လဲငါโอเคเนาะတကယ်ဒါကအော်ဒါ equal to ဆိုဆိုတော့ तू အကုန်လုံးဆက်လက်ပေးပါမယ်အကယ် order equal to မှာအားနည်းချက်တစ်ခုပါရှိတယ်ဆိုတော့ဥမာဆရာပါဆိုဒီနားမှာဆဲခွက်တစ်ခုအလွတ်ပါတယ် control shift လာเนาะဆဲခွက်အလွတ်လွတ်တစ်ခုပါတယ် order equal to လုပ်လို့ရှင် तू အပေါ်ဆက်မတက်သွားအောင် order ရဲ့ equal to ပဲ तू တက်လျက်ရှိတဲ့ဟာကိုပဲ तू ပေးပါဆဲခွက်ကို9မှာရပ်သွားတာဒီဘွားတစ်ခွက်ကို तू မတက်နိုင်တော့ဘူးအဲ့တော့ကိုကကိုထပ်ပြီးတော့လုချင်တယ်ဆိုလို့ရှိရင်ဒီမှာ sizing error လေးနဲ့အပေါ်ဆွတ်တင်ပေးလိုက်နော်မြင်တယ်နော်ဒီကောင်
ဒီကောင်လေးလှုပ်နေမှာအပြာရောင်လေးတွေအဲ့ဒါလေးဒီဘောဆက်ပြီးတော့ sizing error တွေအပေါ်ဆက်ဆွဲတင်ပေးလိုက်အဲ့ဒါလို့ရှင် under ပါတယ်ကဲနော် order value ကအဲ့လိုရှိရပြီးနောက်တစ်ခုက to count cell containing numeric value ဟာ numeric number တွေဖြစ်တဲ့တန်ဖိုးတွေကို counting လုပ်ချင်တယ်ဆိုလို့ရှင်နဲ့ပေါင်းချင်တယ်ဆိုcount လုပ်ချင်တယ်ဆိုတာရေးသွက်ချင်တယ်ဆိုရင်နဲ့နော် select the cell immediately cell ရအရင်ဆုံး select ပေးလိုက်တယ်ကွာ select တွေ cell ကို select ပေး select ပေးတဲ့ကိစ္စတွေမလုပ်တော့ဘူး select ပေးမှကိုကပြန်လုပ်တဲ့ခါကျနည်းနည်းဆဲကွက်ထားတဲ့နေရာနည်းနည်းရှုပ်နော်အဲ့တော့ကိုကဘယ်လိုလုပ်မလဲဆိုလို့ရှင်ရှင်းရှင်းလေးပဲဒီနေရာမှာကိုကကောက်လုပ်မှာအစိုးရခါဒီဘက်မှာတလိုင်းတိုးလာမယ်နော်ဟုတ်ပြီဒီကောင်ကပါလဲဆိုတော့ဒီဆဲကွက်တော့ကဖြုတ်လာတယ်ဒီကောင်ကစမ်းဒီကောင်ကဒီကောက်နော်ဒီကောင်ဒီကောင်ဒီကောင်ဟုတ်ပြီအဲ့ဒီမှာစမ်းကောက်ကိုဒီမှာထားမှာမလားကောက်ကိုထားမှာ तू က formula argument သူ့ရဲ့ formula ပဲဖြစ်တယ်ကောက်ခွင့်စားခွင့်ပေးเนาะကောက်ခွင့်စားခွင့်ပေး तू ကဒီမှာတော့မျိုးရိုးတဲ့ manual ကြီးလုတ်ခိုင်းတာကွာမရောက်ပါဘူးညမှာเนาะ तू ကတော့ manual ကြီးလုတ်ခိုင်းတယ်ဒီထဲသွားပြီး select ပေးပြီးရင်ကောက်လုတ်ပါဟို form ဟိုဟာ formula function နဲ့သွားပြီးလို့ရှိလို့ရှင်point to statistically ရေးသွားပြီးအဲဒါလေးရှုပ်တယ်အဲ့ဒါမလုံးနဲ့ equal to formula ရေးမယ်ဆိုရင်လေ formula အဖက်ရောက်စင်ဥမာဘာမှမထည့်ဘဲနဲ့ a u ဟာကောက် c o u n d ကောက်ဆိုပြီးတော့လုပ်လို့ဆိုလို့ရှိရင်စာလားပဲဖြစ်မှာ formula ဖြစ်မှာပြောင်း formula ဖြစ်ပြောင်းနေတယ်ဆိုရင်လေရှေ့မှာ equal to လေးထည့်ပေးရအောင် equal to ဆိုလို့ရှိရင် formula ဖြစ်သွားပြီးတော့မှ c o u n d ကောက်ဆိုတော့နောက်မှာခဏလေးပေါ်လာကြတာပြီးရင်ခွင်းစဘယ်ကနေဘယ်ထိကောက်လို့မှာလဲဆိုတော့ तू ခွင်းစလောက်လိုက်တာ तू select ပေးရရစပြီးတော့အဲ့ဒီဒီကနေပြီးတော့ဒီလိုအထိကောင်းတော့နော်ပြီးခွင်းပိတ်အန်တာဘယ်နှခွက်ရှိလဲ16ခွက်16ခွက်ဟောအဲ့လိုနံပါတ်ကြီးဟောနော်ဟာကောင်းဟုတ်ပြီနော်ဒီမှာ16ခွက်တော့ထပ်တိုးမှာပေါ့ဟုတ်ပြီ16ခွက်ပဲဘာဖြစ်လဲသူရဲ့ formula ကိုပြန်ကြည့်ရင်လည်းဆိုရင် f2 edit လုပ်တဲ့နေတာလို့လား f2 နေလိုက်လို့ရှိရင် sorry ဒီမှာ function နဲ့ f2 နဲ့တွဲရအောင်အဲ့ဒီလုပ်တဲ့ခါကျရင်သူအပြာရောင် line လို့ပြ data ဘယ်လောက်မှဘယ်လောက်ဒီ select ပေးထားရဆိုတော့ပြဟုတ်တယ်နော်စက်တစ်ခွက်ဒီအလုပ်တစ်ခွက်ကိုရေးလာမရှိဘူးအဲ့ကောင်းရဲ့ကောင်းလေဟွေးကောင်းနဲ့ကောင်းလေလွဲပါခဏဒီအောက်ကဟာမစင်းကြပါစက်ခွက်တစ်ခွက်တစ်ခွက်တည်းတိုးလိုက်လို့ဆိုတော့ရတယ်နော်မှန်ပါ යි โอเคနော်အမဒီမှာသူရဲ့ဟိုအောင်ကြည့်လိုက်လို့ရှင်เนาะဒီမှာအပြာရောင်လိုင်းဆက်လက်ပေးတာဟုတ်ပြီအဲ့တော့နားလည်ရနော်အဲ့လိုသုံးရင်လည်းရပါတယ်တဲ့နောက်တစ်ခုကဘာဖြစ်လို့ရှင်လဲဒီအောင်ဆက်လက်ပေးတဲ့ပေးပြီးတဲ့အခါကျလို့ရှင်အဲကောက်ထဲမှာကျတော့ဒီသူကပြောသွား formula တက်ထဲမှာဟုတ်တယ် function library group ထဲမှာ function library group ထဲမှာဟုတ်တယ် click the more function ကိုသွားလိုက်တဲ့ပြီးတဲ့အခါကျလို့ရှင်ဘယ်ဖြစ်လဲ more function ကိုသွားပြီး statistical ကိုသွားတယ် more function ထဲမှာ statistical ထဲမှာကောင်းဆိုတာလည်းရှိပါတယ်မကောက်โอเคသူကဒီမှာကောင်းသွားလို့ပြလားအပေါ်ဆုံးကမှသွားပြီးကောင်းသွားလို့အဲ့တော့အဆင်မပြေဘူးเนาะကိုလိုချင်တဲ့နေရာဒီနေရာလို့ဒီနေရာမှလိုချင်တာအဲ့တော့ဘာလို့လဲ oh sorry ဒီလိုလုပ်လဲရတာကွာဒီလိုလုပ်လဲကောက်သူလောက်အောင်အဖြေဥစ္စာဒီမှာဒီနေရာကိုထောက်ပြီးတော့မှ select ပေးကြမလို့ဒီကိုအဖြေထည့်ချင်တဲ့နေရာမှာထောက်ပြီးတော့မှ statistical မှာသွားပြီးကောင်းလို့သူကဘာလုပ်ခံရတာကောင်းလို့မယ်တဲ့ value 1 b1 နဲ့ b2 ဒီတဲ့ဟုတ်လားB1 ကနေပြီးတော့ B12 အဲအဲ့မမှန်ဘူးဆိုရင်လည်းဘာမှမဖြစ်ဘူးမမှန်ဘူးဆိုရင်လည်းဒီမှာသွားပြီး select ပေးလိုက်အောင်ပါ B1 ကနေ B12 โอเคနေလိုက်ကောင်းတာဒါနေတူရှိအဲဟုတ်လားဟုတ်ကောင်း71ပဲဖြစ်ရမှာဟုတ်နော်71ပဲဖြစ်ရမှာဥမာ तू ကဘာအောင်ပြောနေလဲဆိုတော့မကြည့်ဒီလို select ပေးလိုက်လို့ရှိရင်လည်း select ပေးလိုက်လို့ရှိရင်အရင်ဆုံး तू ကဘာလာပြောတာဒီဘက်မှာ average အောက်မှာလေ formula ဘာမှပြောလဲ average က10ရှိပါတယ်ကောက်က11ရှိတယ်စမ်းက10 130ရှိတယ်တခါတည်းသူအဖြေကိုပေါ်ပြထားတယ်ဒါပေမဲ့ကိုကတကယ် formula ကဒီမှာဒီတိုင်းပဲမြင်ရမှာကွာ select ပြီးမှမြင်ရမှာ select ဖြုတ်လိုက်ရင်ပြန်ပြောက်သွားပြန်အောင်အဲ့တော့မဟုတ်ကိုကဒီမှာ data တခါတည်းထည့်ချင်တာဆိုတော့ကောက်เนาะပေါင်းလို့ဖြစ်သွားတာဒီမှာဒါတော့နှစ်ခုပေါင်းလို့ဖြစ်သွားတာเนาะအဲ့တော့ delete နေလိုက်မှာကွာဟုတ်ပြီဒီနေရာသွားမယ် more function ထဲမှာ statistical ထဲမှာသွားပြီးကောက်ဒီမှာ b1 to b12 မှန်တယ်เนาะဒီဘက်လို့ပြီးတော့ okay 11မှန်တယ်နော်အဲကောင်းတော့ကောင်းကဟိုလွတ်နေတဲ့နေရာမှာတွဲကြည့်ပါကောင်းကလွတ်နေတဲ့နေရာမယူဘူး
လောက်ရှိတယ်ဒီမှာ1 2 3 4 5 6 7 8 9 10 11ခုရှိတယ်ဒီနေရာကိုရည်ရင်12ခုဖြစ်သွားမှာပေါ့နော်ဟုတ်ပြီအဲ့နေရာမှာဟုတ်ပြီအဲ့ဆိုလို့ရှိရင်နားလိုက်ပြီနော်အဲ့ကောက်နေတဲ့ဘောဒီဟာအကောက်ကဒီတိုင်းလှုပ်ချင်တယ်ဆိုဒီသားပို့လွယ်တယ် equal to COUND ကောက်ဒါလေးတော့ရတာမှာဝင်စားပြင်ပင်ရပဲဆက်လက်ပေးမှာဒီကနေဒီကြည့်ပြီးလို့ရှိရင်ဝင်ပိတ်ကန်တာ7ဟုတ်တယ်နော်ကောက်ရီကောက်ရီလာမယ်နိဟောပြီးတဲ့ခါကျလို့ရှိရင်ဒါကတော့ဒီကျော်သွားပြီပြီး average ကိုသူကတန်းရောက်သွားတယ်ကောက်ရီကိုရှင်ဆုံးပြလိုက်မယ် average ကိုခဏကျော်မယ်highest valueကောင်းရည်တို့ပြပြတော့เนาะကောင်းရည်ကိုဥအောင်ပြပါမယ်เนาะကောင်းရည် equal to COUND ကောင်း A ဝင်စားဘယ်ကနေပဲရှိလဲဒီကနေရောဒီထိဒီပဲเนาะ70ပဲပြီးရင်အောက်ကတော့မထည့်တော့เนาะ under 71 71ပဲအားလုံးကသူကရည်တွေ့တယ်ဒါပေမဲ့ဒီစားထဲမှာအစဲကအလွတ်တော့သူရည်တွေ့ပါအောင်เนาะအစဲကအလွတ်ကိုမရည်ပါအောင်အဲ့နေရာမှာအကယ်၍သာကိုက A ဆိုတဲ့ကနေလုံးပါတစ်နှစ်ပါတော်ပါလားတော်ပါလားဒီကောင်ကကျွန်တော်ကောက်ကကျွန်တော်ကနန်းတက်တက်ကိုရည်တွေ့တာကောက်ကကျွန်တော်နံပါတ်တက်တက်ကိုရည်တွေ့တာအယ်ဖာဘက်တွေမပေါ့အောင်ဒီမှာကကျွန်တော်ဒေတာရှိနေပြီးတော့အကုန်လုံးရည်တွေ့တယ်ဆဲကွက်အလွတ်တော်မရှိဘူးဒေတာရှိနေပြီးတော့အကုန်လုံးရည်တွေ့တယ်နော်အဲ့တော့ဒီနေရာမှာကကိုကဥမာမောင်မောင်ပေါ့မောင်မောင်ထည့်တာပဲဘာတစ်ခုခုပဲထည့်တာတဲ့ကောက်အေရာကျအကုန်လုံးရည်တွေ့သွားတယ်ဒီလိုဆလက်ပေးပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဆလဘေးကြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကောင်းက12เนาะကောင်းက12သူကအဲ့တော့ဗာပြလဲဆိုတော့ဒီကောင်းဆိုတဲ့ဥစ္စာကဟိုအောင်ပြသွားတာဒီမှာပြတဲ့ဆေးရလေ12ဟုတ်လားဒီနေ့3 4 5 6 7 8 9 10 11 12เนาะကောင်းဒီမှာပြတဲ့ဥစ္စာကကောင်းအေကိုပြတာเนาะအကယ်၍ဒီမှာဖော်မြူလာကကြတော့ဒီမှာအယူတန်းတန်းကောင်းအောင်ကြတော့နံပါတ်တက်တက်ကိုပဲဖော်ပြတာနားလဲနော်ဒီညမောင်မောင်ရှိနေပေမဲ့လည်းရည်မတွက်ဘူးမရည်တွက်ဘူးဟုတ်ပါလားဒီကောင်ကတော့မောင်မောင်ရှိနေတဲ့အတွက်ရည်တွက်တယ်ဥမာဒီကောင်ကိုမောင်မောင်ကိုဖျောက်လိုက်ဒလိနှိမ့်လိုက်အောက်မှာကောက်အေကဆဲကွက်အလုတ်ကိုတော့မရည်တွက်ဘူးမရည်တွက်ဆက်တွေ့နော်ဆက်တွေ့အမှအေလုံးရှိနေတဲ့ဆက်နှစ်ဒီကောင်ရည်တွက်အောင်ကောက်ကတော့မပြောင်းလဲဘူးပြည့်ဖော်မြူလာပြောင်းလားမပြောင်းလဲလားကြည့်လိုက် function key ကိုကြည့်လိုက်ပြောင်းလဲလားမပြောင်းလဲလား A ပါပါတယ်နော်ဒါမှမဟုတ်သူကဖက်လက် A ကိုထည့်မတွက်ဘူးကနန်းတက်တက်ကိုယူတော့ပါဒီမှာရေးထားတယ်သူကကောက်မှာကကြတော့ကောက်မှာ10ကုန်တဲ့numeric value เนาะ numeric value နံပါတ်ဖြစ်တဲ့တန်ဖိုးတွေကောင်တင်ရေးထွက်တာเนาะနံပါတ်ဖြစ်တော့ number numeric ဆိုတဲ့ဟာပါတယ်เนาะအဲ့ဒီခုကဒါအကောင့်မယ်နော်ဒါအကောင့်မယ်ကောင့်အော်မှာကောင့်ရေးပါတယ်ဒီမှာနော်ကောင့်အေရကြတော့ဘာပြောချင်တာလဲဆိုလို့ရှိရင် the count cell containing any type of value နော် any type of value ဘယ်လိုတန်မျိုးပဲဆိုသူကဘယ်လိုမျိုးသားပဲဖြစ်သူရည်တွက်သွားမှာဥပမာစာဟိုဒီမှာ data ရှိနေပြီးတော့သူကုန်ရည်တွက်သွားမှာကနန်လဲသူကြည့်တွက်မယ်ပင်စာသားတွေဖြစ်နေတယ်သူကြည့်တွက်မယ်เนาะကောက် A ရဲ့သဘောတရားနားလဲเนาะဒီမှာကိုကမြင်တာထားပါဒီမှာ type any type of value ကိုမြင်တာကောက် A ကိုမြင်တာဒီမှာကျတော့ကောက်ကိုမြင်တာနောက်တစ်ခုကဘာလို့ထားမလဲ numeric value ကိုမြင်တာ numeric value เนาะ numeric value ဆိုတာဟာမြင်တာကောက်ကိုမြင်တာเนาะကြောက်ရအဲ့တော့အဲ့တော့ maximum ဘက်ကိုသွားမယ် average ဂျန်လေးတယ်ဒီမှာ average ထည့်ပြရအောင်AVG ပဲရေးတာနော် average ပေါ့အမှားဘယ်ရောက်သွားလဲဆိုတော့ count AB ရင် average to average value in the data range data range ထဲမှာတဲ့ average value ကိုထည့်ခြင်းလဲဆိုရင်တဲ့အဲ့မှာကိုလိုချင်တဲ့အဖြေနေရာမှာအဖြေထည့်ခြင်းတဲ့နေရာမှာ select ပေးလိုက်တဲ့ပြီးတဲ့အခါကျလို့ရှိလို့ရှိရင် formula တက်တဲ့ function library group နော်ဟော average မှာ formula function library group ထဲမှာတဲ့ function library group ထဲမှာဒီမှာသွားပြီးတော့ statistical ထဲမှာAverage ဆိုတာဟာလည်းရှိပါတယ်တဲ့ Average ဟာဆိုရွေးပြန် B32 B40 ကိုက B32 ကို B40 မဟုတ်ဘူးကိုလိုချင်တာကဒီကနေဒီထိပဲယူချင်တာတော်တော်ဒီထိပဲယူနော်30ထိပဲလေ
okay five by five ဒီအဝါသူကထက်တော့ပါနော်ဒီလားဒီဥစ္စာကိုကနန်းနေနဲ့ထက်တော့ပါတော့မဟုတ်ဘူးဟိုဟာထက်တော့သူကနံပါတ်တစ်ခုအနေနဲ့ထက်တော့ပါ five by five ရပါတယ် debit ကဟုတ်လားအဲ့လိုမျိုးရလို့နောက်ပြီးတော့အလွယ်ဆုံးတရားပဲလေ equal to average ဟိုဟာ formula ရသွားမယ် average AVE RAG array quinza equal slab base နဲ့တက်ကနေ10အထိနော် win bait and down 5.5 သူတို့ပဲဒါဖို့လွယ်တယ်ဘောင်း formula လိုက်ရှာနေရတယ်နော်ဟုတ်ပြီအဲ့ဒါဆိုရင်နားလည်ရနော်ဆိုတော့ဘောဟာသူကပြန်ရှင်းပြတာဒီမှာကြည့် formula ထဲမှာ auto sum error နော်အဲ့မှာ average ဆို auto sum ထဲမှာလည်း average ရှိတယ်ဆိုတော့ဒီ auto sum အောက်ပါလေevery ဆိုတဲ့ဟာလည်းရှိသေးတယ်ဒီလိုသုံးလို့ရအောင်နော်အာနောက်တစ်ခုကသူကခုနပြောသလိုဟို function library group ထဲမှာလည်း move function ထဲမှာသွားပြီးတော့ average ဆိုလည်းရတယ်နော် every ရဲ့သဘောတရားကဒီက1,3,5,6,90ဒီဒီပေါင်းလိုက်တယ်ဒီက90ဒီပေါင်းတော့55ဒီရှိတာကဘယ်နဲ့ကွက်လဲ11ကွက်55ကို11နဲ့စာနော်အဲ့မှာ55ကို11နဲ့စာစတဲ့မို့စစနက်กว่าရှိတာเนาะတိကနေ30ဆိုတကွာ2กว่า3กว่า4กว่า30ဆိုရင်17กว่า17กว่าอ๋อဟုတ်ပြီ every ကကြတော့ဒီကဏ္ဍအကွက်တွေကိုပဲသူရည်တွက်သွားတာပဲကွာသိလားကဏ္ဍအကွက်တွေကိုပဲသူရည်တွက်သွားဂျာရဲဟိုဟာတော့မရည်တွက်ဘူးအဲ့တော့ခုနကဟိုဟာကိုစားတော့အာဘယ်လောက်ရလဲ5ရတာနော်မှန်မှန် 5.5 ဖြစ်အောင်ဟုတ်ဒီအောင်ကြည့်လိုက် average ဟမ်ဆန်ရှင်ဒီတိကနေပြီးတော့ B1 နေရော B11 B1 နေ B11 ကိုယူစားတယ်and 5.5 b5 ပါပါဟမ် b5 ဆာပါဘယ်ဆိုရဲဥစ္စာဒီဟာလားဟာ b5 လားဒီဟုတ်တယ်ပါသွားလေ average ဆိုတော့1 2 3 4 အလုံးမရှိတာက10ခွ11ခွเออเข้าไปแล้วเนาะตัวละเนี่ยอาจารย์ชื่อเพิ่นไฟบันพอไปแล้วเนาะไฟบันพอไปแล้ว55โอ10เนี่ยซาเนาะ55โอซา10ဖက်ကွန်ဖရနော် AB ကဟုတ်လားအဲ AB ကိုတွေ့တာနော်ပြီးတဲ့ခါကျလို့ရှင် AB ကိုပြီးတဲ့ခါကျလို့ရှင်နဲ့ find the or lower value of the data မှာ lowest value of the data range တဲ့နော်အငယ်ဆုံးတန်ဖိုးကိုရှာပါတဲ့နော်အငယ်ဆုံးတန်ဖိုးကဒါတော့ဘာဖြစ်လဲဆိုတော့သူက auto sum ထဲမှာသွားပြီးတော့ minimum ဒါကြီးကတော့ရှုပ်နေတာပါကွာဒီမှာဒီသွားနေတဲ့နေရာရှုပ်တယ်ဒီနားအထိကိုကအဲ့ရနေတော့ဒီအထိကနေဒီအထိကိုလက်တွေ့ပြလိုက်မယ်တဲ့ခါရနော်လက်တွေ့ပြရမယ် minimum နေရာမှာ equal to min เนาะပြီးခွင်းစားပြီးလို့ရှင်ဒီကနေပြဘယ်လိုပဲဘယ်နှစ်ခုပဲ30အထိပဲကိုဆွဲလိုက်မှာကွာအန်ဒါအနည်းငယ် minimum က1ဖြစ်မှာ maximum နဲ့ဒီတိုင်းပဲ equal to mh เนาะ mh maximum ရဲ့ shortcut ပါတယ်ဟိုဟာက formula ကအာ function က mh เนาะပြီးလို့ရှင်ဒီဒီ select ပေးဒီကနေ30ဘာဖြစ်မှာ30ဖြစ်မှာနားလည်နော်ဟုတ်ပြီအဲဆိုလို့ရှိရင်ဒီမှာက higher value ကကြတော့ maximum ကိုပြောချင်တာခုနက equal to နဲ့ပဲချလိုက်တာအပူမြန်တာပေါ့နော်အဲဆိုလို့ရှိရင်နားလိုက်ပြီနော်ဒီတဲ့ formula ဟိုဟာဟိုဘာလဲ price test ကိုလုပ်ပြမယ်အဲဒီမှာမှာ price test မှာပို့ပြီးတော့ gain ဟိုဟာတွေထပ်ပြီးတော့တည်လို့ရရှင်တည်ချင်တာတွေထပ်ပြီးတော့ထပ်ပြောပြရမှာနော် okay first question ကျမနော်